နှစ်နှစ်ကြာကြာစစ်ဆေးလာပေမဲ့အခုချိန်ထိပြည့်ပြည့်မှုရှိသေးတဲ့အိမ်ကိုမက်ကင်မှာတည်ဆုံမှုမှာကြားနာစစ်ဆေးနေတဲ့တရားသူကြီးအနားယူသွားမှာကိုမက်ကင်မှာဘက်ကလိုက်ပါကူညီဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှိနေကစိုးရိမ်မှုတွေရှိနေပါတယ်ဒီကနေ့ဩဂတ်စ်လ18ရက်နေ့ကရန်ကုန်တော်ဝန်ခင်တရားရုံးမှာမက်ကင်မှာအမှုရုံးကြီးစစ်ဆေးမှုအပြီးမှာတရားလွှတ်တော်ရှိနေဒေါ်ရင်မြတ်ကပြောဆိုသွားတာပါအဲ့ဒီစိုးရိမ်မှုကတော့ရှိတယ်ဘာလို့လဲဆိုတော့အခုလောလောဆယ်ဒီကိုတရားသူကြီးကပေါ့နော်အရန်မဲတိကျတယ်ပေါ့နော်ဟိုကွန်ဖမ်းဖြစ်တယ်ဆရာကိုလေအရန်မဲကျမတို့လည်းအရန်အားအားရတယ်သူ့ကိုလည်းအတူတူပို့ကောင်းတယ်ဘာလို့ဆရာကအရန်မဲတိတိကျကျမှန်မှန်ကန်ကန်ဆိုတော့လေသူထွက်မှာကအောက်တိုဘာလောက်မှာသွားဟိုနေမှာပင်ဆင်သွားမယ်ဆိုတော့ဒီတော့တင်မှာပဲကျမတို့အနေနဲ့လည်းပြီးကျင်လေကူမျိုးနဲ့အင်းနိုင်တကြက်ကတရင်မှာနေထိုင်တဲ့တပ်မတော်အရာရှိတဦးရဲ့ဇနီးဒေါ်သိန်းကြီးစုရဲ့နေအိမ်မှာတေဆုံးသူမက်ကင်မှာခေါ်ဒေါ်ခင်တနာဦးဟာအင်ကူဖြစ်လုံလုံခံခဲ့ပြီး2018ခုနှစ်မေလအတွင်းမှာပိန်ချုံချင်းနဲ့ကဒံရံတွေနဲ့အတူအိမ်မင်ရောက်လာပြီးနောက်ဝကြခင်မှာပဲတည်ဆုံသွားခဲ့ပါတယ်မက်ကင်မှာတည်ဆုံမှုမှာအင်ရှင်ဒေါ်သိန်းကီစုဟာသူ့ကိုကြောက်ပြင်းတဲ့ထူကြောင်းဆွဲကြိုးခိုးတယ်လို့ဆူဆွဲပြီးညှဉ်းပန်းနှိပ်စက်ကြောင်းပြောပြခဲ့တယ်လို့အိန္ဒိနာချင်းတွေကမီဒီယာတွေကိုပြောဆိုထားပါတယ်ဒီအမှုကို2018ခုနှစ်မေလအတွင်းကနေစတင်စစ်ဆေးနေတာဖြစ်ပြီးအချိန်ကာလအဖြစ်နှစ်ကျော်ကြာကြာမြင့်နေပြီလည်းဖြစ်ပါတယ်လက်ရှိအမှုကိုကြားနာနေတဲ့တရားသူကြီးဟာအခုနှစ်အော်တိုဘာလအတွင်းမှာအငိမ့်စားယူတော့မှာဖြစ်တာကြောင့်အဲ့ဒီအချိန်ထိအမှုမပြီးသေးမှကိုစိုးရိမ်နေတာလည်းဖြစ်ပါတယ်။အဲဆရာအကုန်လုံးစစ်ချက်တွေအကုန်လုံးပြန်ဖတ်ပြီးတော့အမိန့်ထောက်မှာအမိန့်ချမှာဆိုတော့လေအဲမိမဲမမီဦးတော့ကျမတို့လည်းနည်းနည်းတော့စိတ်ထဲကတော့စိုးရိမ်စိတ်တွေဖြစ်မိပါတယ်။ဟိုဆရာရှိနေလက်ရှိအချိန်မှာပဲဒါကိုအမိန့်ချသွားစေချင်တာပေါ့နော်။ဆရာပြီးမှနောက်လူချရတော့လည်းနောက်တက်ပြန်ပြီးတော့အဲ့လိုတွေဖြစ်ရတယ်လေ။အိုအဖြစ်မှန်တွေကထွက်မလာဘူးလေတကယ်အမှန်တကယ်အမှန်တရားကလေတောက်တော့မှလည်းစိုးပါလေဟုတ်ကဲ့ဒီမှုဟာနှစ်နှစ်ကျော်ကြာနေပြီဖြစ်သလိုဆွဆွဲခံရသူဒေါ်သိန်းကစုဘက်မှလိုက်ပါဆောင်ရွက်ပြဖို့အတွက်ရှေ့နေ5ဦးထိပြောင်းလဲခဲ့ပြီလေဖြစ်ပါတယ်လက်ရှိအမှုရဲ့အခြေအနေဟာတရားလိုပြတက်တွေတွေကိုစစ်ဆေးပြီးစီးသွားခဲ့ပြီဖြစ်ပေမဲ့စစ်ဆေးဖို့တရားခံများတက်တွေ4ဦးချက်ရှိနေပါသေးတယ်အမှုနဲ့ပတ်သက်ပြီးဒေါ်သိန်းကစုကတော့တောင်ပိုင်းခရိုင်တရားရုံးမှာဆွဲဆိုထားတဲ့လူသက်မှုပုံမှန်300နှစ်ဟာအမြင့်ဆုံးခေါင်းနာတက်တက်ကျွန်းတိချမှတ်လို့ရတဲ့ပုံမှန်လေးဖြစ်ပါတယ်ခင်ဗျာ